အင်္ဂါသားသမီးတွေအနေနဲ့ဒီကာလအပြင်မှာကျန်းမာရေးနဲ့ပတ်သက်လို့အထူးစင်ကျင်ပေးရပါမယ်ဘလို့ကိစ္စမျိုးတွေမှာစင်ကျင်ပေးရမလဲဆိုတော့ဥကောင်းနဲ့ပတ်သက်ပြီးကြိုက်ခဲတာမျိုးတွေထုံကျင်ကြိုက်ခဲနာကျင်တာမျိုးတွေဥကောင်းနဲ့ကြိုက်ထိုးထိုးကြိုက်တာမျိုးတွေအကျောနဲ့ပတ်သက်သောကျန်းမာရေးတွေကစင်ကျင်ပေးဖို့လိုအပ်ပါမယ်နောက်တစ်ခုကငွေကြေးနဲ့ပတ်သက်လို့ချင်ရင်ငွေကြေးကံနဲ့ပတ်သက်လာရင်မိမိကိုယ်တိုင်ဦးစည်းဦးဆောင်လုပ်ကြိုင်မှာခက်ပြက်ပြက်ပြောပါငွေကြေးကံနဲ့ပတ်သက်ရင်အာနာမှုချင်ရင်ခါပါသွားတတ်တဲ့အတွက်အင်္ဂါသသမီးတွေနဲ့အာမနာပါနဲ့အာနာရင်ခါပါတတော်ကာလဖြစ်တဲ့အတွက်တော့အင်္ဂါသသမီးတွေငွေကြေးကံနဲ့ပတ်သက်လို့ခက်ပြက်ပြက်လုပ်တာခက်ပြက်ပြက်ပြောတာကငကူဟာလားငကူဘယ်လိုပြောရမလဲဟုတ်မလိုလားအပ်တဲ့ပြဿနာတွေကိုတခါတည်းဖြေရှင်းထားရရောက်စီပါတယ်ခင်ဗျာနော်အထူးသဖြင့်အလောက်ကိုင်းနဲ့ပတ်သက်လို့အလောက်ကိုင်းနဲ့ပတ်သက်လို့မလုံရှင်တာမျိုးစိတ်မပါတာမျိုးတွေဂျုံဝတ်တတ်တယ်ယာဓုလုပ်ငန်းသူတွေရဲ့မနာလိုတိုက်ခိုက်ခြင်းမျိုးတွေຢາດູດູລົງງານຕູລະຍະຈောက်ຊາຈောက်ຕົ້ນອັດຕະປညာອັດໄຂດີນະຈົ່ງວ່າຕັດແດ່ອະດວາຫັ້ນຫັ້ນອັດໄຂດີອັດຕະປညာລະນະປັດຕະບີຈົ່ງວ່າຕັດແດ່ອະດວາບະຢູໄຊສິນຈິນໄປບາສົ່ງລົງງານກາຍງານນະປັດຕະລຸຢາດູລົງງານນະປັດຕະລຸນິຍາຖ່າຍງິນນະປັດຕະລຸສິດດອກກາພິດສຍາມືລະພິດສີມະນີຈິນເຈນີໂຕຈະໃສພິດອອງອັດໄຂດີນະພິດສີອັດໄຂຊິນກາອານະດິຄາໂຊຊັນອາຍາໄຂດາມືລະພິດແດ່ອະດວາအဲ့ဘာလဲဆိုတော့အဲသသမီးတွေနဲ့ပတ်သက်လို့သသမီးတွေအထူးသဖြင့်အသက်10နှစ်အောက်ကလေးငယ်တွေရှိတဲ့အခါအင်္ဂါသသမီးတွေနေနဲ့ကလေးငယ်တွေရှိတဲ့လူတွေအတွက်အစဉ်ကျင်ပေးပါကလေးတွေဟာနှာစီးချောင်းဆိုးတာမျိုးတွေခဏခဏရှူရှာတာမျိုးတွေရိုးရာနှက်ဖန်းစားနှောက်ချက်တိုက်ခိုက်ခြင်းတွေနည်းနည်းလေးခဏခဏရှူချာရင်ဂယူဆိုင်အစဉ်ကျင်ပေးဖို့ဥပမာပေးရင်ခမဲလိုတတ်တယ်ပေါ့နောက်တစ်ခုကဆရာကြံပေးကျင်တာအထူးမှလို့တာကအင်္ဂါဒီဒီလအတွင်းမှာမိမိရဲ့ခေါင်းကိုသူများအကိုင်းမခံပါနဲ့မိမိရဲ့ဖျားကြောင်းဆောင်ကိုဖြစ်နိုင်ရင်သူများကိုမကင်ခိုင်းပါနဲ့လက်ပိတ်တပါတယ်ခင်ဗျာနော်ခေါင်းကိုတို့ဖျားကန်းတို့နော်ဒါမျိုးတွေဖျားကြောင်းဆောင်တို့ကိုမကင်ခိုင်းပါနဲ့နောက်တစ်ခုအနေနဲ့အိုးအိမ်ရှမ်းမင်းနဲ့ပတ်သက်လို့ဝယ်ရာရောင်းတာပြောင်းတာရွှေ့တာအကျိုးမပေးပါဘူးနိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ကြံကြာတတ်ပါတယ်မိတ်ဆွေအပေါင်းအသင်းတွေရဲ့စိတ်တော့ကပေးမှုတွေမိတ်ဆွေအပေါင်းအသင်းရင်းတွေရဲ့စိတ်တော့ကပေးမှုတွေဂျုံဝတ်တက်တဲ့အတွက်ဟလာဘီယူဆိုင်ဆင်ခြင်ပေးပါအဲနောက်တစ်ခုအနေနဲ့အဲ့ဒါကဘာလဲဆိုတော့မိတ်ဆွေအပေါင်းအသင်းရင်းနဲ့ပတ်သက်လို့လူအပေါင်းအသင်းမာတာမျိုးတွေနေရှားဘာသာရှားဟလာနိုင်ငံခြားမှာလူလိန်တာမျိုးတွေအွန်လိုင်းဆော့ကဖြစ်စီဖုန်းကဖြစ်စီအကြောင်းမျိုးမျိုးနဲ့မိမိကိုလိန်ခံရတတ်တဲ့အတွက်ဆင်ခြင်ပေးဖို့လိုအပ်ပါတယ်နော်ယာရုလုပ်ငန်းခိုင်ခန်းနဲ့ပတ်သက်ပြီးတော့ပြောင်းရွှေ့လောက်ကင်တာမျိုးတွေထပ်ဘာကြောင့်အစင်မပြေတာလဲဆိုတဲ့အခက်အခဲကိုခြာပွေလိုက်တာကပုံမှန်ကောင်းမွန်စေတာအတိအကျပဲဖြစ်တယ်။အများနဲ့ပတ်သက်တဲ့လုပ်ငန်းတွေအကျိုးပေးပါတယ်။ဆက်သွယ်ရေးလုပ်ငန်းတွေအကျိုးပေးပါတယ်။စံစီစေးစားစားတောက်ကုန်လုပ်ငန်းတွေကွန်ပျူတာတွေစာရေးကိရိယာလုပ်ငန်းတွေဒါမျိုးတွေနဲ့ပတ်သက်လို့အကျိုးပေးပါတယ်။လူငယ်တွေအရှိရေးမှာချစ်သူသမီးကြီးစားရရှိဇေနိုင်တာအတိအကျပဲဖြစ်တယ်။ချစ်သူသမီးကြီးစားရရှိဇေနိုင်တဲ့အပိုင်းအခြားဖြစ်ပါတယ်။ထို့ပြင်နောက်တစ်ချက်အနေနဲ့သမီးစားတွေအတွက်ကတော့အိမ်အောင်ပြုတ်လို့တတော်ကိုမကောင်းတဲ့ကာလဖြစ်တယ်ဗျာအိမ်အောင်ပြုတ်စိတ်ဆက်တိုင်းမင်းကမှပြဿနာခဏခဏတက်တာမျိုးတွေစိတ်ဆိုးစိတ်ကောက်တာမျိုးတွေဖြစ်ပြီးတော့လေယူးတုံတုံကဲ့သို့မတည့်အတူနေမမြင်ရှောင်ကြည့်ဆိုတော့ကာလအပိုင်းချဖြစ်ပဲအတိုင်းတာဖြစ်ပါတယ်ဒါကြောင့်တဝင်းတို့ဒါမျိုးတွေခဏခဏကြုံရတတ်ပါတယ်နော်ထို့ပြင်နောက်တစ်ချက်အနေနဲ့အဲ့ဒါကဘာလဲဆိုတော့အင်္ဂါသသမီးတွေနေနဲ့ယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ဘိုးအိမ်ချမ်းမီဝယ်တာပြောင်းတာရွှေ့တာရောင်းတာအကျိုးမပေးပါဘူးဟာဒါအပြင်ယာတုတုံးမှုတွေကြံကြာတာမျိုးတွေယာတုတုံးနဲ့ပတ်သက်လို့เนาะဟာလာအတိုက်ခိုက်မျိုးတွေကြုံရတတ်တဲ့အတွက်ဆင်ញင်ပြီးဖို့လိုအပ်ပါတယ်ခင်ဗျာနောက်တစ်ချက်အင်္ဂါသသမီးတွေကလက်ရှိကာလအပိုင်းခြားအတွက်မှာဟာလာဟိုအကျိုးပေးတဲ့အရာမျိုးတွေနေနဲ့ခရီးသွားလာမှုလုပ်ငန်းတွေရုပ်တရက်မထင်မှတ်ခရီးထွက်ရတာမျိုးတွေဖျားဖူးဟာလာဟောဖျားဖူးခရီးသွားရတာမျိုးတွေအကျိုးပေးပါတယ်ခင်ဗျာเนาะဖျားဖူးခရီးထွက်ရတာမျိုးတွေရုပ်တရက်မထင်မှတ်ဖက်ဖျားဖူးခရီးတွေအပျော်ပါခရီးတွေအပန်းဖြေခရီးတွေကြုံရတတ်တဲ့အပြင်ကိုဘာသာရေးနဲ့ပတ်သက်လို့ဟလာမထင်မဖဲနဲ့လှူလိုက်ရတာမျိုးမိမိအိမ်ကိုဖះကြောင်းဆောင်နေဟလာဖះဆင်းလူတော်တွေဟလာဥလူခံပုံကိုတွေဖះပုံတော်တွေကြွရောက်လာတတ်တဲ့ကာလဆိုရင်တော့အဲ့ဒီနေမှာထီထိုးတာမျိုးထီကန်ဆန်းတာမျိုးလုပ်လိုက်ပါနောက်တစ်ခုဒါကပါလဲဆိုတော့အင်္ဂါသသမီးအနေနဲ့နောက်တစ်ချက်ကဒါကပါလဲဆိုတော့ပတိပပုဘေဒင်ဘေဒအဆုအကအရေးအတိအလှပရေးရာနဲ့ပတ်သက်လို့အင်မတန်အကျိုးပေးပါတယ်အနုပညာသူခုမှနဲ့ပတ်သက်လို့တကယ်ကိုအောင်မြင်အစီပြေတာအသေးအကြပဲဖြစ်တယ်ခင်ဗျာနော်ဟုတ်နောက်တစ်ခုကဒါကပါလဲဆိုတော့
နကူကကျမ်းမာရေးနဲ့ပတ်သက်လို့အသွေးအသားနဲ့ပတ်သက်ပြီးဟာလာအရေးပြားနဲ့ပတ်သက်ပြီးဟာလာကျမ်းမာရေးညံ့နေသူတွေဒီကာလမှာပြန်လဲကုသခိုင်ယူပါကတကယ်ကိုကောင်းမွန်အဆင်ပြေစေတာအသေးချာပဲဖြစ်တယ်နော်ဟာလာနောက်တစ်ခုကမိသားစုရေးတွေမှာအဆင်မပြေမှုတွေညီအစ်ကိုမောင်နှမတွေနဲ့အဆက်အသွယ်ပြတ်နေသူတွေအဆင်ပြေအောင်မြင်စေတာအသေးချာပဲဖြစ်ပြီးတော့တခုတတိထားမှာသာသမီတောကဘေးဒုက္ခဘေးတတ်သောကာလပိုင်းခြားဖြစ်တယ်ဒါကြောင့်သာသမီတွေရဲ့အိမ်တော်ရေးအခြေရေးစိတ်ညစ်ရတဲ့ကာလပိုင်းခြားဖြစ်ပါတယ်အိမ်တော်ရေးမှာဆိုလို့ရှိရင်တော့နော်အိမ်တော်ရေးမှာဆိုရင်တော့ငွေကြေးနဲ့ပတ်သက်လို့အဆင်မပြေတာမရှိနိုင်ပဲငွေကြေးနဲ့ပတ်သက်လို့လက်လွန်ထားတဲ့ငွေတွေပြန်တောင်းမှရရှိစေမှာအသေးချာပဲဖြစ်ပြီးငွေကြေးကနဲ့ပတ်သက်ရင်ဥစည်းဥဆောင်ဆောင်ရွက်ရင်တကယ်ကိုအဆင်ပြေသွားမှာအသေးချာပဲဖြစ်ပါတယ်ခင်ဗျာနောက်တစ်ချက်အနေနဲ့အင်္ဂါသားသမီးတွေကလက်ရှိကာလအပိုင်းခြားအတွင်းမှာစက်ပစ္စည်းနဲ့ပတ်သက်လို့အကျိုးပေးပါတယ်စက်တူလုပ်ငန်းတွေအကျိုးပေးပါတယ်စာချုပ်လုပ်ငန်းတွေဆိုင်လုပ်ငန်းတွေနော်အကျိုးပေးပါတယ်ထို့အပြင်အပြောဆိုနဲ့ပတ်သက်လို့အကျိုးပေးအောင်မြင်စေတာအသေးချာပဲဖြစ်ပြီးဒါလိုလုပ်ငန်းကိန်းငန်းနဲ့ပတ်သက်လို့အင်တာဗျူးပြေတာမျိုးတွေလုပ်ငန်းကိန်းငန်းဆက်တူချေရအဆုအဖွဲလောက်တာမျိုးတွေအကျိုးပေးပေမဲ့ဟာလာပြည်တွင်းမှာဆိုရင်တော့ခရီးသွားလာမှုလုပ်ငန်းတွေဖျားဖူးလုပ်ငန်းတွေအကျိုးပေးတယ်သို့တော့နိုင်ငံခြားခရီးသွားနဲ့ပတ်သက်လို့လူလိမ်ခံရတာမျိုးတွေဟာလာငွေလိမ်ခံရတာမျိုးတွေကြုံရတတ်တဲ့အတွက်ဆင်ကျင်ပေးဖို့လိုအပ်ပါမယ်ဟုတ်ကဲ့ပါဆရာငယ်နဲ့ပေးတဲ့မိချင်းခွန်ကိုတုံညာနှစ်ကိုတုံညာလေးတစ်လျှောက်ဖိုင်ဘာမှာဆက်တော်ပြပါခင်ဗျာနော်ဆိုတော့နောက်တစ်ချက်အနေနဲ့ခရီးထွက်တဲ့အခါတောင်ဆူဆူရက်တွေကိုခရီးထွက်တာမျိုးတွေစင်ကျင်ပေးပါရွှေဝင်မတော်ပါဘူးရွှေဝင်မတော်ပါဘူးရွှေအဝင်မတော်ဘူးခိုက်တတ်ပါတယ်เนาะဒါကြောင့်စင်ကျင်ပေးပါရွှေတို့လူတို့မိမိအိမ်မှာကြမ်းမာရေးရှူရှာသူတွေစီးပွားရေးအဆင်မပြေသူတွေအဝင်မတော်ပါဘူးပုံမိုးကြက်တဲ့ခက်ခဲတတ်တဲ့အတွက်လူအဝင်မတော်ဘူးရွှေအဝင်မတော်ပါဘူးမိမိအိမ်ထဲမှာကြမ်းမာရေးရှူရှာနေတဲ့သူတွေဖြစ်တဲ့အခါရွှေပြန်ရောင်းလိုက်ပါဒါဟာရွှေဝင်သားလို့ဖြစ်ပါတယ်ခင်ဗျာเนาะနောက်တစ်ချက်အဲ့ဒါကဘာလဲဆိုတော့အထူးသဖြင့်မိမိအနေနဲ့ဘလို့အရာတွေကပုံမူပြီးတော့အကျိုးပေးစေလဲဆိုတဲ့အခါဒီကာလအတွင်းမှာအင်္ဂါချင်းတွဲလောက်တာမျိုးတွေတော့မဟုတ်ဇာစာပရိသသမီးတွေနဲ့တွဲဖက်အလုပ်လိုက်ပါအဆင်ပြေအောင်မြင်သွားစေတာအတိအကျပဲဖြစ်ပြီးအကျိုးပေးတဲ့အယောင်နေနေနဲ့အစိမ်းရောင်ခရမ်းရောင်ခဲရောင်မိုးပြာရောင်အကျိုးပေးပါတယ်အကျိုးပေးတဲ့ကဏ္ဍအခရာတွေဟာနှစ်ကဏ္ဍသုံးကဏ္ဍငါးကဏ္ဍကိုးကဏ္ဍအကျိုးပေးပါတယ်အကျိုးမပေးတဲ့ကဏ္ဍအခရာတွေအနေနဲ့၄ကဏ္ဍ၈ကဏ္ဍအကျိုးမပေးပါဘူးအဲပြီးတော့အာမခံကိစ္စတွေစင်ကျင်ပေးပါကိုယ်နဲ့မဆိုင်ပဲအိတ်ဆိုက်ရတာမျိုးအပြောခံရတာမျိုးတွေကြုံရတတ်တယ်အမှုကိစ္စတွေအမွေကိစ္စတွေအလုပ်ကိစ္စတွေအခက်အခဲပေါ်တဲ့အခါဒေါသကိုရှည်ရမ်းမတင်ပဲစိတ်အေးအေးလေးနဲ့ဖြည့်ရှင်းပေးဖို့လိုအပ်ကြောင်းဆရာကထပ်လောင်းအကြံပေးလိုပါတယ်အင်္ဂါသသမီးတွေအနေနဲ့လိုရာအမှုကိုပြုမှုဆောင်ရွက်တဲ့အခါအဆက်ဆက်အရာရာအောင်မြင်အစဉ်ပြေဖို့အတွက်ဟုတ်ပါတယ်ဒီဘက်မှာအဆက်ဆက်အရာရာအော်အဆက်ဆက်အရာရာအလိုင်းနဲ့ကြပါတယ်အဆက်ဆက်အရာရာအောင်မြင်အစဉ်ပြေစေဖို့အတွက်နော်မိမိအိမ်ကမြတ်စွာဘုရားရှင်ကိုတောက်တော်ရေနှစ်ခွက်တောက်ရေနှစ်ခွက်လှူဒန်းပြီးတော့လူရာကိုသွားရောက်ပြုမှုဆောင်ရွက်ရအောင်မြင်စေတာအသေးချာပဲဖြစ်ပြီးအဝါရောင်ဆင်ခြင်မှာအနက်ရောင်ဆင်ခြင်ပေးဖို့လိုအပ်ပါမယ်နောက်တစ်ခုကဆရာဖုန်းနံပါတ်ပြန်ပြောပြီးဦးငယ်ခွန်ကို39293416ပါခင်ဗျာနော်လူနဲ့ပုံဖြုတ်လိုက်မလိုက်တက်နေတာဒါဖြုတ်နောက်တစ်ခုကဒါကပါလဲဆိုတော့အဆက်ဆက်ရရเนาะဟုတ်လားဟိုအဋိဋ္ဌံဝင်ခြင်းနဲ့သူတွေအနေနဲ့အဋိဋ္ဌံဝင်ခြင်းတပဆိုရင်တော့အဋိဋ္ဌံဝင်ပါဟုတ်လားအဲ့ဒါကပါလဲဆိုတော့အဋိဋ္ဌံအနေနဲ့ဆိုလို့ရှိရင်တော့ဟုတ်လားဟိုစိတ်ပတိစိတ်တာမျိုးเนาะပတိစိတ်တာမျိုးအဋိဋ္ဌံဝင်ပါတကယ်လို့ပတိစိတ်တဲ့အခါမှာလဲပုံမှုအာတာစီတာကတော့เนาะဟာဟိုတဏ္ဍကုံပတိစိတ်တာမျိုးကိုနဝင်ပတိစိတ်တာမျိုးဟာတကယ်ကိုအစဉ်ပြေအောင်မြင်စီတာအသေးချာပဲဖြစ်ပါတယ်ခင်ဗျာနော်နောက်တစ်ခုအနေနဲ့ဒါကပါလဲဆိုတော့အပေါင်းအသင်းမိတ်ဆွေတွေလူယုံတွေဂယုစိုက်ပြီးဖို့လိုအပ်ပါမယ်ဇာကထပ်လောင်းပါတယ်နော်နောက်တစ်ချက်အနေနဲ့အဲ့ဒါကပါလဲဆိုတော့အင်္ဂါသသမီးတွေအနေနဲ့ဟာလာအထူးသဖြင့်အင်္ဂါသသမီးတွေအနေနဲ့ဟာလာဟိုလိုက်ရမကောင်းဆိုတော့ဟောရတာဖီးပြတယ်နော်ဟာအင်္ဂါသသမီးတွေနေနဲ့ဟာလာအဆက်ဆက်အရာရာအိမ်တော်ရင်းနဲ့ပတ်သက်လို့လေဟာလာအိမ်တော်ရင်းနဲ့ပတ်သက်လို့သာသမီကိစ္စကြောင့်အိုးအိမ်ချမ်းမြေကိစ္စတွေကြောင့်အပြိုင်ဆိုင်ဖြစ်တတ်တယ်တယောက်ကဒါလို့ချင်တယ်တယောက်ကဟိုဟာလှုပ်ရှင်နေတယ်တင်းမာမှုတွေကြောင့်ဟာတာပဲမနဲ့အဆိုးတော့မရှိပါဘူးနောက်တစ်ခုကဒီရက်တစ်လလုံးအစဉ်ပြေအောင်မြင်စေရန်အတွက်ယရယာအနေနဲ့ဘလို့ယရယာမျိုးကိုဆရာရေးလောက်ရမလဲဆိုလို့ရှိရင်တော့လောက်ရမယ်ယရယာအနေနဲ့ဆိုလို့ရှိရင်တော့မိမိတို့အနေနဲ့မိမိအိမ်ကဟာလာမိမိအိမ်ကဘယ်လိုလိုပြောမလဲသင်္ဘောပင်တို့နော်သင်္ဘောပင်တို့တရက်ပင်တို့ရှိတဲ့အခါသင်္ဘောပင်တရက်ပင်ကိုခုတ်တာမျိုး
လဲတာဒုမအကြီးလို့ရှိရင်အရွယ်အညုံခုတ်တာမျိုးတွေလုပ်ပြီးလိုလိုက်တယ်ဒါတွေကကြံ့ကြာဟန်တာသွားစီတာအသေးချာပဲဖြစ်တယ်ဟာနောက်တစ်ချက်ကနော်အဆက်ဆက်ရဲ့အောင်မြင်အစဉ်ပြေစေဖို့အတွက်မြတ်စွာဘုရားရှင်ကိုဘာမှခါပဲလို့ပါပါမယ်အဲ့ဒါကနွားနုဟာနွားနုဘုံကွာဘုံကွာခွာတယ်နဲ့ဆရာရဲ့နွားနုမှမဟုတ်ဘူးနှုတ်မုံကဖြော်ရလာရပါတယ်မြတ်စွာဘုရားရှင်ကိုနွားနုသုံးကွာယေရှုပကံများတစ်ခုပြကျွေးပကံများထဲမှာမြတ်စွာဘုရားရှင်ကိုနွားနုသုံးကွာလှူပြီးစုတောင်းပါကအောင်မြင်သွားစေမှာအတေချာပဲဖြစ်တယ်ဒါကြောင့်အင်္ဂါသာသမီးတွေဒီရက်လအတွင်းမှာအဆက်ဆက်ရဲ့အောင်မြင်ပါစေကြောင်းဆရာငယ်ကစုတောင်းမိပါတယ်အင်္ဂါတွေအားလုံးဟာလားအဆက်ဆက်ရဲ့လူရမှန်သမျှပြည့်စုံအောင်မြင်ကြပါစေယခုတကအလှည့်ချလာတာတော့ဗုဒ္ဓဘူးယာဟူသာသမီတွေအလှည့်ပေါ့ဗုဒ္ဓဘူးယာဟူသာသမီတွေပိုင်းဆရာကိုရှင်းပြကြပါအောင်ခင်ဗျာယေရှုတင်ပါတယ်ဗုဒ္ဓဘူးယာဟူသာသမီတွေအထူးသဖြင့်เนาะလက်ရှိကာလအပိုင်းခြားဟာဒီရက်ဆက်တလပိုင်းအတွင်းမှာအစာပိုင်းမှာတော်တော်လေးကြက်တဲ့ခက်ခဲညံ့တယ်လို့ပဲပြောရမယ်လရဲ့ဟာလာအစာပိုင်းမှာ12ရက်နေ့လောက်ဒီတော်တော်လေးညံ့ပါတယ်အထူးသဖြင့်ငွေကြေးကံနဲ့ပတ်သက်လို့ညံ့ပါတယ်ဟာလာငွေကြေးကံနဲ့ပတ်သက်လို့ညံ့ပါတယ်အရာရာနည်းနည်းလေးရင်မောရတတ်တော့ငွေကြေးနဲ့ပတ်သက်လို့မိသားစုနဲ့ပတ်သက်လို့ညီကောင်မောင်နှမနဲ့ပတ်သက်လို့အဆက်ဆက်ရရအကြက်တဲ့ခက်ခဲပေါ်တတ်ပါတယ်မိတို့ပင်ခက်ခဲကြက်တဲ့စီကာမှုဗုဒ္ဓဘုရားဥဒသမီးတွေဟာလာဗုဒ္ဓဘုရားဥဒသမီးတွေဟာလာအဆက်ဆက်ရရအခက်ခဲအကြက်တဲ့တွေဟာလရဲ့နော်သုံးပုံပုံရင်တပုံသားဖြစ်ပါတယ်ဒါကြောင့်အခက်ခဲအကြက်တဲ့တွေသူ့အတူပြန်လဲအစဉ်ပြေအောင်မြင်သွားစီမှာအသေးချာပဲဖြစ်တယ်နောက်တစ်ခုအနေနဲ့ဟာလာအထူးသဖြင့်ဂျမိုင်းနဲ့ပတ်သက်လို့ချင်ရင်ဟာလာစီအစာအိမ်နဲ့ပတ်သက်တာမျိုးတွေအစာအတော့တွေအပူအဆက်တွေနဲ့ပတ်သက်လို့အကျိုးမပေးပါဘူးခင်ဗျာနော်နောက်တစ်ချက်အနေနဲ့အဲ့ဒါဟုတ်ကဲ့ live မကောင်းလို့ချင်ရင်ဟာလာဆရာရဲ့ live ပြီးမှပဲကြည်ပါတော့ခင်ဗျာနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာလည်းအားနာလို့ပါနော်အုံဖွားလို့မမ်းမရလိုင်းကောင်းပါစေလို့ဆူတောင်းလို့လည်းမရဆိုတော့ခတ်တာပါလေနော်ဆိုတော့နောက်တစ်ခုကဗုဒ္ဓဘုရားဥဒသမီးတွေနဲ့ငွေဟလာကျမ်းမာရေးနဲ့ပတ်သက်လို့အစာအိမ်စီဝမ်းပိုက်အစရှိတဲ့အရာမျိုးတွေအစစ်အမြစ်နဲ့ပတ်သက်တဲ့ကျမ်းမာရေးတွေယာတိအလေးထဖြစ်တည်တဲ့သောကုသယောဂာနဲ့ပတ်သက်လို့ဆင်ခြင်ပေးရမယ့်ကာလအပိုင်းခြားပဲဖြစ်ပါတယ်ခင်ဗျာနော်နောက်တစ်ခုအနေနဲ့ဒါကပါလဲဆိုတော့ငွေကြေးကံနဲ့ပတ်သက်လို့အရာရာရင်မောရတက်ပြီးငွေကံအင်မတန်ညံ့နေတဲ့အတွက်ငွေကြေးကံနဲ့ပတ်သက်လို့အဆက်ဆက်ရရဆင်ခြင်ပေးဖို့လိုအပ်ပါမယ်ငွေကြေးကံဟာမိမိရဲ့ကန်စာတာကိုကကြနေရဖြစ်တဲ့အတွက်ငွေကြေးကံနဲ့ပတ်သက်ရင်မရှယ်လေပါနဲ့ငွေကုန်ကြေးကြများတတ်ပါတယ်ငွေကြေးကံနဲ့ပတ်သက်လို့အာမမကံမနဲ့အဆုရှယ်ယာစုကြေးစုအဆရှိတဲ့အရာမျိုးတွေနဲ့ပတ်သက်ရင်နည်းနည်းလေးဟာလာငွေကြေးကံဟာအားနည်းနေတော့အတွက်စက်ပစ္စည်းအဝင်မတော်ပါဘူးစားကျိုးလုပ်ငန်းတွေကယူဆိုင်ပေးပါနော်တော့ကပြီးတတ်တယ်အထူးသဖြင့်အိမ်အောင်ရင်ရေးမှဆိုလို့ရှိရင်ဗုဒ္ဓဘုရားဥဒသမီးတွေကလင်းယောက်ျားနဲ့ပတ်သက်ပြီးဖြစ်စေလင်းယောက်ျားရဲ့စိတ်တော့ကပေးเสียစိတ်ညစ်เสียအရှင်ဒီအချိန်ခါအတိုင်းတာမျိုးဖြစ်တတ်တဲ့အတွက်ဂယုဆိုင်ဆင်ခြင်ပေးပါအထူးသဖြင့်လင်းယောက်ျားဘက်ကဆွေမျိုးသားချင်းတွေကြောင့်လင်းယောက်ျားရဲ့ငွေကြေးကိစ္စတွေကြောင့်လင်းယောက်ျားနဲ့ပတ်သက်ပြီးတမျိုးမဟုတ်တမျိုးတော့ကပြီးတတ်တော့ကာလအပိုင်းခြားဖြစ်ပါတယ်ခင်ဗျာနော်နောက်တစ်ခုကလက်ရှိကာလမှာမိမိဟာငကူကတစ်ခါပဲလှုပ်ရတဲ့အရာတွေကိုတော့နှစ်ခါပြန်လှုပ်ရတာမျိုးတွေနော်တခါပဲလှုပ်တဲ့အလုပ်တွေကိုနှစ်ခါပြန်လှုပ်ရတာမျိုးရပ်ပီထက်ခါထက်ခါလှုပ်နေရတတ်သောကာလဖြစ်တဲ့အတွက်မိမိရဲ့ကန်စာတာကိုအနေနဲ့ညံ့တဲ့အတွက်တစ်ချိန်တစ်ချိန်ထပ်ပုံမှုစူးစမ်းမှသာပုံမှုတာလွန်စေတာအသေးချာပဲဖြစ်တယ်။သို့တော်ညစနေရက်ကြော်လာတဲ့အခါအဆဆရရခေါင်းပုံအစဉ်ပြေလာစေတာအသေးအချာပဲဖြစ်တယ်ခင်ဗျာနော်။ထို့ပြင်ဟလာသာသမီမရတဲ့သူတွေသာသမီရရှိစေတာအသေးချာပဲဖြစ်ပြီးလူငယ်တွေအချိန်ကြီးမှနော်အချိန်ကြီးနဲ့ပတ်သက်လို့ဘလိုပြောရမလဲကောင်းရင်လေသူများနဲ့မတူအောင်ကိုကောင်းမွန်နေတဲ့စိတ်ဆက်ကြောင်းလန်းတာမျိုးတွေလုံးဝအဆက်ဆက်ရရနော်အိမ်အောင်ပြူတာမျိုးစိတ်ဆက်တာမျိုးတွေအိမ်အောင်ပြူဖို့တိုင်မြင်တာမျိုးစိတ်ဆက်တာမျိုးတွေအစဉ်ကိုပြပါတယ်သို့တော်ညအထုသဖြင့်အချိန်ရင်းနဲ့ပတ်သက်လို့ဂျားလူဝင်တာမျိုးတွေဂျားလူနှောက်ချက်တာမျိုးတွေကြောင့်ပြက်စဲရက်စဲအဆက်အသွယ်ပြတ်တာမျိုးတွေကြုံရတတ်တဲ့အတွက်ဗုဒ္ဓဘုရားဥဒသမီးတွေအချိန်ရင်းကမေတ္တာရင်းကဟာဆိုရင်တော့အမျောသားမျောညံ့နေပါတယ်ခင်ဗျာเนาะဒါကြောင့်ဆရာအကြံပေးလိုပါတယ်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ယာထုလုပ်ငန်းကိုင်ငန်းယာထုတိုးနိုင်ပါတယ်ယာထုအစ်စ်လုတ်တာထက်ယာထုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ယာထုလုပ်ငန်းကိုင်ငန်းပြောင်းတာရွှေ့တာအကျိုးပေးပါတယ်ယာထုတက်နိုင်ပါတယ်လစားတိုးဖို့ယာထုတိုးဖို့ဟာလားလုံးချောက်တာမျိုးယာထုတိုးနိုင်တဲ့ကာလမျိုးတိတိကျကျမြင်မှားသောဂုံတရင်နဲ့ပတ်သက်လို့အဆက်ဆက်ရရအကျိုးပေးရနိုင်ငံခရီးသွားနဲ့ပတ်သက်လို့ခရီးသွားဖို့အတွက်ထောက်ကူထွက်ရမယ်အကူအညီကိုရရှိစေပါလိမ့်မယ်နောက်တစ်ခုကဘာသာရေးနဲ့ပတ်သက်လို့ဖရတဲ့ကြောင်းဆောက်တိန်ဆောက်အဆရှိတဲ့အရာတွေမိမိကဂတိကဝတ်ခံထားတာမျိုးတွေဆိုရင်တော့ဥပမာပေါ့ဒါတွေလောက်ဝတ်တတ်တယ်
လှုပ်ရှင်တဲ့ဆန္ဒရှိရင်တကယ်ကိုလှုပ်ရတတ်တဲ့ကာလအပိုင်းခြားဖြစ်ပြီးတော့အဲနည်းနည်းလေးဟလာငကိုကပေါ့ရာပါဇက်ကနေပြီးတော့ဖះတဲခြင်းလိုက်တာလို့နှုတ်ပါမရည်ရွယ်ပဲပြောတကယ်တဲလာဖို့အိမ်မက်ရတာမျိုးတွေဆိုရင်အတိတ်ထန်းက20နဲ့တရက်တိတိဝင်လိုက်ဒါဆိုရင်ဖះတဲចောင်းសောက်တိမ်សောက်အဆတ်ရှိတဲ့ဘာသာရေးနဲ့ပတ်သက်လို့တကယ်ကိုအကျိုးပေးကောင်းမွန်စေမှာအသေးချာပဲဖြစ်တယ်။အိုအိမ်ရှမ်းမီနဲ့ပတ်သက်ပြီးဘိုင်းဆိုင်လို့တဲ့သူတွေအိုအိမ်ရှမ်းမီဘိုင်းဆိုင်စေမှာအသေးချာပဲဖြစ်တယ်။နော်ဒါအပြင်နောက်တစ်ချက်အနေနဲ့ဟုတ်လားလက်လွန်ထားတဲ့ငွေကြီးတွေလက်လွန်ထားတဲ့ငွေကြီးတွေနဲ့ပတ်သက်ရင်မိမိကိုယ်တိုင်ထက်တဦးတယောက်ရဲ့အကူအညီကိုရယူပြီးတောင်းမှာဒါဆိုရင်အဆင်ပြေအောင်မြင်သွားစေတာအသေးချာပဲဖြစ်ပါတယ်ခင်ဗျာနော်။အဲတမီးစားတွေအိမ်အောင်ပြုအဆရှိတဲ့အရာတွေအိမ်အောင်ပြုစိတ်ဆက်ကြောင်းလန်းတာမျိုးတွေတကယ်ကိုအဆင်ပြေအောင်မြင်အားသာစီမှာအသေးချာပဲဖြစ်ပြီးအလုတ်ကိုင်းနဲ့ပတ်သက်လို့အစ်ဟလာကိုပိုင်လောက်တာမျိုးတွေငွေကြီးအရင်ကြီးရင်းနှီးလို့မကောင်းပါဘူး။ငွေကြီးနဲ့ပတ်သက်ရင်ရင်းနှီးတာမျိုးတွေဆုံးရှုံးရတာမျိုးတွေဖြစ်တတ်တယ်တို့ကြောင့်ဆင်ញင်ပေးပါ။အပြောအဆိုနဲ့ပတ်သက်တဲ့လုပ်ငန်းတွေကယူဆိုင်ပါအပြောမမားစီနဲ့ဇေကနာတွေဝေဒနာဖြစ်တတ်ပါလေ။ဒါကြောင့်အပြောမမားစီနဲ့ဒေါသမထွက်ပါနဲ့။လူမြတ်ရဲ့ဂျားသုံးဂျားကိုမဝင်တတ်အောင်ရှောင်ပါ။မလိုလားအပ်ပဲပြဿနာတွေပေါ်ဝတ်တတ်တဲ့ခွေးတို့ဟာလာမမူအလက်ရှိမှာကြောင်းတို့မွေးတာမျိုးတွေမကောင်းပါဘူး။ဝင်တာမျိုးတွေမကောင်းဘူး။အစ်စ်မွေးတာကိုပြောတာနော်အိမ်မှာရှိနေတဲ့ကြောင်းကိုရိုက်တတ်ခိုင်းတာမဟုတ်ဘူး။ဒါတွေစဉ်းကျင်ပေးပါ။စက်ပစ္စည်းအဝင်မတော်ပါဘူး။ချင်းနှောင်းအဝင်မတော်ပါဘူးထို့အပြင်ရှေနဲ့အသက်ရှိသတ္တဝါဝင်လို့အကျိုးမပေးတတ်တော့ကာလဖြစ်တယ်အဲအထူးသဖြင့်ဆိုရှယ်မီဒီယာနဲ့ပတ်သက်လို့အကျိုးပေးပါတယ်အွန်လိုင်းရှော့တွေအထည်အလိုက်တွေတီတီဖနက်တွေအဆအဆရရကောင်းပါတယ်နိုင်ငံခြားခရီးသွားတွေအကျိုးပေးပါတယ်ဘာသာရှားလူမျိုးရှားတွေရဲ့အကူအညီထောက်ပံ့တွေရရှိစေပါတယ်ထို့အပြင်မိမိတို့အနေနဲ့အဆအဆရရနော်ဟလာဟိုဘယ်လိုပြောရမလဲဟိုအလူအတန်းနဲ့ပတ်သက်လို့အရာရာအောင်မြင်တိုးတက်ပြီးတော့ထီကံမင်္ဂလာကံအဆရှိတဲ့ကံတရားတွေနတ်အဆရှိတဲ့တိုက်ပဋ္ဌာန်းဆက်တွေရဲ့အကူအညီအထောက်ပံ့တွေရရှိစေတာအသေးချာပဲဖြစ်တယ်နောက်တစ်ခုကအဲ့ဒါကဘာလဲဆိုတော့အထူးသဖြင့်မိမိရဲ့ကံစားတာအတိုင်းတာဟာဆိုရင်တော့လက်ရှိအတိုင်းတာမှာမိမိဟာလက်ရှိအတိုင်းတာမှာเนาะဘလိုအရာမျိုးတွေကပို့ပြီးတော့အာတာစီတယ်လဲဆိုတဲ့အခါဆွေမျိုးသားချင်းတွေရဲ့အခုအညီတွေရတာမျိုးနယ်ဝေးကဆွေမျိုးသားချင်းတွေရဲ့အထောက်ပံ့ရတာမျိုးမိသားစုကိစ္စတွေအစင်မပြေမှုတွေဖြေရှင်းတာမျိုးအမှုကိစ္စအမွေကိစ္စတွေဖြေရှင်းတာမျိုးအိုးအိမ်ရှံမီရောင်းတာမျိုးတွေရောင်းထွက်သွားနိုင်တဲ့ကာလပိုင်းရှာအစင်မြေမဲ့ကာလဖြစ်ပြီးတော့အရာရာကြက်တဲခတ်ခဲရင်တော့မိမိတစ်ကြိမ်တစ်ခါတလေကူညီဘူးတော့သူတွေနဲ့ဟိုတပူရဟိုသားသမီးတွေပြန်လဲပြီးအခုအညီအထောက်ပံ့တွေရရှိစေမှာအသေးချာပဲဖြစ်ပြီးပညာရေးနဲ့ပတ်သက်လို့ဖြစ်ရှင်တဲ့အရာကိုတင်ယူပါလေ့လာပါအာသာတတ်စေတာအသေးချာပဲဖြစ်တယ်ဒါကြောင့်အိမ်သွင်းရေးပြဿနာတွေမိသားစုပြဿနာတွေဖြေရှင်းပါဆောင်ရွက်အောင်မြင်တိုးတက်စေတာအသေးချာပဲအများနဲ့ပတ်သက်တာတွေဘာသာရေးဆိုင်ရာတွေအဆရှိတဲ့အရာတွေဥဆောင်ဦးစီးလုပ်ပါကသူများနဲ့မတူအောင်ထင်ပေါ်ကျော်ကြားတတ်သောကာလသို့သောငွေကြေးကိစ္စနဲ့ပတ်သက်လို့ဘယ်ယူဆိုင်ပေးပါဆိုတော့ဟိုတခုရာဟုသားသမီးတွေလူငယ်တွေအရှိရေးမှာချစ်သူကြီးစားဖွင့်ပြောတာမျိုးထက်ဝဝစားဝဝအိတ်လိုက်ပါကတော့ကတွေဝေးဝေးကိုပြေးသွားစီမှာအသေးချာပဲဖြစ်ပါတယ်။ဟာလာတမီးစားတွေနေနဲ့ဆိုရင်တော့ဂျားလူမဝင်စင်းနဲ့ဂျားလူဝင်တာညံ့ပါတယ်။ထို့အပြင်အိမ်အောင်ပြုတ်ပဲကိစ္စတွေဆိုရင်တော့ကောင်းမွန်စီတာအသေးချာပဲဖြစ်တယ်။ဟာလာနိုင်အပြောင်းလို့အိုးအိမ်ရှမ်းမီအပြောင်းလို့ဆိုင်အပြောင်းလို့လုပ်ငန်းအပြောင်းလို့ဒါလိုမျိုးတွေလုပ်လို့တဲ့သူတွေတကယ်ကိုတိုးတက်စီပြီးယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ပုံပုံတိုင်းရရှိအောင်ပုံမူစူးစမ်းပြီးတော့ပြောဆိုလုပ်ကိုင်ရင်ယာရုတိုးနိုင်တဲ့ကာလာပိုင်ရှာဖြစ်ပါတယ်။အလုရှားနေသူတွေအလုရရှိစေနိုင်ပြီးတော့နော်ဟုတ်လားအထူးသဖြင့်အိမ်တော်ရင်းနဲ့ပတ်သက်ပြီးငကူကဝေးနေသူတွေပြန်လဲတွေးရှိနိုင်တဲ့ကာလဖြစ်ပြီးအိမ်တော်ရင်းနဲ့ပတ်သက်လို့အဆင်မပြေတော့ဘူးမိသားစုရေးနဲ့ပတ်သက်လို့အယမ်းကြက်တဲနေတာဘာလို့လို့အဆင်မပြေသေးကြတယ်ခမရတို့ဟုတ်လားအဲ့ဒီလိုလူမျိုးတွေဟာဆုံးအတက်ပညာအတိုက်ခိုက်ဝင်ထားတဲ့အတွက်နီးဆက်ရဆရာတွေနဲ့စစ်စစ်ကုသခိုင်းယူပါကအဆင်ပြေအောင်မြင်သွားပါလိမ့်မယ်ဟုတ်ကဲ့ပါဆရာကခွန်ကိုတုံညာနှစ်ကိုတုံညာလေးတက်လျှောက်ဘိုင်ဘာမှာဆက်တော်ပြီးပါခမရနော်ဆိုတော့နောက်တစ်ချက်အနေနဲ့အဆက်ဆက်အရာရာအောင်မြင်စင်ပြေစီဖို့အတွက်လိုရာမှုကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာလို့ချင်းရဲ့အဆက်ဆက်အရာအောင်မြင်စင်ပြေစီဖို့အတွက်လိုရာမှုကိုပြုမှုဆောင်ရွက်တဲ့အခါမှာဘုံတော်ကိုးပါးကိုကိုးခေါက်တိတိရွတ်ဆိုသွားပါကိုးခေါက်တိတိရွတ်ဆိုသွားပါနောက်တစ်ချက်အနေနဲ့နော်ပုံမှုကောင်းမှုအာသာစီရန်အတွက်အကျိုးပေးတဲ့ကဏ္ဍဟာ1ကဏ္ဍ5ကဏ္ဍ9ကဏ္ဍ6ကဏ္ဍဖြစ်ပါတယ်အကျိုးပေးတဲ့ဟလာအယောင်အနေနဲ့အသားယောင်အနီယောင်အကျိုးပေးပါတယ်เนาะဒါအပြင်နောက်တစ်ချက်အနေနဲ့ဟာလာအကျိုးပေးတဲ့အကျိုးပေးတဲ့ဟာလာဟိုဆွမ်းနာလို့ပေါ့ဂဏန်းအခရာအယောင်ဒါအပြင်အကျိုးပေးတဲ့အရက်ဟာတော့အနောက်စုစုရက်တို့ရောက်ရက်တို့ဟာအကျိုးပေးပါတယ်အကျိုးမပေးတဲ့ဂဏန်းအခရာတွေနေနေရတော့
၃ခဏ၈ခဏလုံးဝစင်ကြံပေးပါတွဲမလုတ်တဲ့နေသားတွေနေနဲ့ဆိုရင်တော့အင်္ဂါယာဟုသာသမီတွေတွဲမလုတ်ဖို့အကြံပေးပါတယ်အကျိုးပြုတဲ့နေသားတွေတွဲလုတ်တဲ့နေသားတွေဟာတောက်ကြစံနေသားသမီတွေနဲ့တွဲလုတ်လို့အကျိုးပေးပါတယ်အဆက်ဆက်ရရအောင်မြင်စင်ပြေစီဖို့အတွက်အတိတ်ထံဝင်ခြင်းနဲ့သူတွေနေနဲ့အတိတ်ထံဝင်ခြင်းတပါဆိုရင်တော့ဟာလာမဟာသမယတုတ်ဟာလာမဟာသမယတုတ်ရွတ်ဆိုပြီးတော့ဟာလာအတိတ်ထံဝင်လိုက်ပါဝင်ရမယ့်အတိတ်ထံကတော့ဘုဒ္ဓဟူးရာဟုသာသမီတွေနဲ့အဆက်ဆက်ရအောင်မြင်စင်ပြေစီရန်တော့18ရက်တိတိဝင်လိုက်ပါ18ရက်တိတိဝင်လိုက်ပါအဆဆရရဒီတလားတားလုံးအစင်းပြေအောင်မြင်စေရန်အတွက်ယေတရာအနေနဲ့ယေတရာအနေနဲ့မိမိတို့ရဲ့ဟလာမိမိတို့ရဲ့ယေတရာအနေနဲ့တလားတားလုံးကံကောင်းစီဖို့အတွက်ဂျမ်းမာကြီးမကောင်းသူကိုမေးတာမျိုးဂျမ်းမာကြီးတရင်မေးတာမျိုးသို့မဟုတ်နာယီအတုပကြုံတဲ့အခါဝင်ရောက်လှုပ်ကူတာမျိုးလှုပ်လိုက်ပါဒါဆိုရင်အကျိုးပေးပါလေမိမိအိမ်ထဲမှာထီးဆုပ်တွေချီရင်ထီးအဆုပ်တွေရှိရင်ဆွန့်လိုက်ပါဒီအဆုပ်ကြီးရှင်ဆွန့်လိုက်ပါအရာရာလက်ပိတ်နေတဲ့သူတွေအနေနဲ့မိမိရဲ့အင်္ဂါနဲ့ sorry ဘုဒ္ဓဖူးရာဟုရမှာပဲနော်ဇပင်ညက်တာမျိုးစံတတာမျိုးလှုပ်လိုက်ရင်အစင်ပြေအောင်မြင်သွားစေမှာအသေးချာပဲဖြစ်ပြီးအဆက်ဆက်အရာရာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုဟာလာတက်ရှိထင်စားရည်စူးပြီးတော့ဟာလာဆုံးကတ်တယ်လို့ဟာလာဒါမျိုးလေးပေါ့တက်ရှိထင်စားရည်ပွမ်းတည်းစေပြီးလှုပ်လိုက်ရင်ပိတ်နေတဲ့လက်တွေပွင့်လန်းစေမှာအသေးချာပဲဖြစ်ပြီးအလိုရာမှုကိုအဆက်ဆက်ရရအောင်မြင်စေဖို့အတွက်လိုရာပြုတိုင်းအစဉ်ပြေအောင်မြင်စေရန်မှန်ကလေးတစ်ချက်ကိုမှန်အဝိုင်းလေးတစ်ချက်ကိုအိတ်ထဲမှာစောင့်သွားပါကအဆက်ဆက်ရရအောင်မြင်စေမှာအသေးချာပဲဖြစ်တယ်။ဒါကြောင့်ဘုဒ္ဓဘုရားဟူသာသမီတွေနဲ့အဆက်ဆက်ရရအစဉ်ပြေအောင်မြင်တိုးတက်ပါစေကြောင်းဆရာငယ်ဆုတောင်းပေးပါတယ်။